ငါကဂီးတယောက်ပါလို့ဝန်ခံလိုက်တာနဲ့မင်းစိတ်ကြမ်းပါကြီးချိုးတဲ့နေပြီယောက်ျားဖြစ်ရဲ့မင်းကမိန်းမဖြစ်ချင်ရတယ်လို့ကွာလို့လူတွေကဆိုတတ်ကြပါတယ်ဒါဆိုဒီနေ့လူတယောက်နဲ့မိတ်ဆက်ပေးကြပါတယ်သူကတော့အရင်ဒေါ်နယ်ထရန့်ပိုင်ခဲ့ဘူးတဲ့ Miss Universe အဖွဲ့အစည်းကိုဝယ်ယူလိုက်တဲ့ Miss Ann ချက်ကပေါ်မှာ Miss Ann ကလိင်ပြောင်းအမျိုးသမီးတဦးဖြစ်ပြီး Forbes စီးပွားရေးမဂ္ဂဇင်းကထုတ်ပြန်ချက်အရသူမဟာအာရှရဲ့အချမ်းသာဆုံး Trans Woman တစ်ယောက်ဖြစ်ပြီးကဘာတတရအချမ်းသာဆုံး trans woman တစ်ယောက်လည်းဖြစ်ပါတယ်ဒီလိုအချမ်းသာဆုံးတစ်ယောက်ဖြစ်ပေမဲ့သူ့ရဲ့ငယ်ဘဝကတော့မလားပါခဲ့ပါဘူး Miss Ann ဟာအတန်းပေါ်တွေရဲ့စနောက်အနိုင်ကျင်ခြင်းကိုခံခဲ့ရတဲ့ introvert တစ်ယောက်ပါမိဘတွေကလည်းကြည်ကြည်တဲ့ချမ်းသာသူတွေမဟုတ်ပါဘူးဒါဆိုဒီလိုလူကကိုယ်ပိုင်ဝင်ဝင်နဲ့ Miss Universe ကိုဘယ်လိုဝယ်ယူနိုင်လဲMiss Anko Jagabon ကထိုင်းနိုင်ငံသားတယောက်ပါငယ်ငယ်ကအကြောင်းမှသူ့ကိုအတန်းပေါ်တွေကအချောက်အချောက်လို့ခေါ်ပြီးတစ်ချိန်လုံးစနောက်နေရှိကြပါတယ်တနေ့တော့သူ့ဘဝမှာစိုးဝါးလုံးတဲ့အဖြစ်အပျက်တစ်ခုဖြစ်ခဲ့ပါတယ်အဲ့ဒါကတော့သူ့ကိုသူ့ရဲ့ဆရာတယောက်ကလိန်ပိုင်းဆိုင်ရာအမျက်ထုတ်ထားတာဒီအဖြစ်အပျက်ဆိုကြီးကသူ့ကိုအစိုးရကအကောင်းစီကိုတွန်းပို့ပေးခဲ့ပါတယ် Jagabon ဟာသူ့ကိုသူပြောင်းလဲဖို့စကြိုးစားပါတယ်အတန်းထဲမှာဘသူမှမပြိုင်ခြင်းနဲ့စကားပြောပြိုင်ပွဲတွေစကားရည်လူပြိုင်ပွဲတွေကိုနိုင်ငံအဆင့်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးကျောင်းရဲ့ဂုဏ်ကိုဆောင်ပေးခဲ့ပါတယ်ဒီလိုသူ့အရေးချင်းတွေကိုပြသနိုင်ခဲ့ပြီးမြန်မာပေါ်မှာထိုင်းနိုင်ငံကကျောင်းတွေကိုစိတ်နာတဲ့အတွက်သူ့ရဲ့ပညာရေးကိုအော်စတြေးလျနိုင်ငံမှာဆက်လက်တင်ကြားပြီးကိုယ့်ခြေထောက်ကိုပေါ်ရည်တည်မှုကိုကြိုးစားခဲ့ပါတယ်ကျောင်းပြီးသွားတဲ့အခါမှာတော့ဂျက်ကာပေါ်ကထိုင်းနိုင်ငံကိုပြန်ရောက်ပြီးသူ့မိဘစီးပွားရေးကိုအပြောင်းအလဲလုပ်ခဲ့ပါတယ်အဲ့ဒါကတော့ BBC ရဲ့ documentary တွေကိုမူပိုင်ခွင့်ရယူပြီးဗီဒီယိုအဖြစ်ဖြန့်ချိခဲ့တာပဲဖြစ်ပါတယ်။အသက်20ကျော်သာရှိသေးတဲ့ဂျက်ကာဘွန်ဟာသူ့ရဲ့ပထမဆုံးခြေတန်းမှာလေထိုင်းဘတ်10မီလီယံအထိရှာနိုင်ခဲ့ပါတယ်။အဲ့နောက်ပိုင်းသူကထိုင်းနိုင်ငံတဲကိုဗီဒီယိုမူပိုင်ခွင့်တွေတင်သွင်းဖြန့်ချိတဲ့ JKN ဆိုတဲ့ကုမ္ပဏီကိုထောင်လိုက်ပါတယ်။ JKN ကုမ္ပဏီဟာအခုလက်ရှိ stock market မှာ listing လုပ်ထားတဲ့အောင်မြင်တဲ့အများပိုင်ကုမ္ပဏီဖြစ်နေပါပြီ။အဲနောက်မှာတော့ဂျက်ကာဘွန်ဟာလိန်ပြောင်းလဲမှုလုပ်ခဲ့ပြီး Miss Ann ဖြစ်ခံယူခဲ့ပါတယ်။ဖန်ပြွန်သတိသားနဲ့ခလေးနှစ်ယောက်လည်းယူခဲ့ပြီးမိခင်ဘဝကိုလည်းခံယူခဲ့ပါတယ်။ Miss Ann ဟာယခုလက်ရှိ LGBTQ တွေရဲ့ပညာရေးကိုထောက်ပံ့ထားတဲ့အကျိုးမြတ်အမြူသောအဖွဲ့အစည်းကိုတည်ထောင်ခဲ့ပြီးကြားမှဒန်းတူအခွင့်အရေးရရှိရေးအတွက်လည်းပညာပေးအစီအစဉ်တွေကိုလှူဆောင်နေပါတယ်။ဒါ့အပြင် Fashion ဘိုင်းကိုစိတ်ဝင်စားတဲ့ Miss Ann ကနှစ်ပေါင်း80ကျော်ရပ်တည်လာတဲ့Miss Universe အဖွဲ့အစည်းကိုဝယ်ယူခဲ့ပါတယ်။သူကလိင်ပြောင်းအမျိုးသမီးတွေအတွက်ရောအမျိုးသမီးတွေအတွက်ပါစိတ်တက်ခွန်အားနှင့်တင်ပေးမယ့်အစီအစဉ်တွေကိုဆက်လုပ်သွားအောင်မယ်လို့ဆိုပါတယ်။တစ်ချိန်ကကျောင်းမှာအချောက်လိုစနောက်ချင်းခံရတဲ့ Miss Ann ကတော့သူ့မိသားစုအတွက်တင်မှာကပတ်ဝန်းကျင်နဲ့နိုင်ငံကိုပါအကျိုးပြုနိုင်တဲ့လူတစ်ယောက်ဖြစ်နေပါပြီ။ဒါကြောင့်လူတွေရဲ့အမြင်ကိုပြောင်းလဲဖို့ကြိုးစားတာထက်ကိုဘဝကိုကိုလိုချင်တဲ့ဘဝဖြစ်အောင်ပြောင်းလဲတာကကိုလိုချင်တဲ့နောက်ဆုံးပန်းတိုင်ကိုရောက်ရှိဖို့အရေးဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုများမှာပြန်လည်ဆုံတွေ့ပါအောင်မယ်။